ဒီနေ့သင်ခန်းစာမှာတော့ဆရာတို့အများကြီးတခုရွေးချယ်တဲ့အချိန်မှာ switch key ကိုအသုံးပြုတဲ့အကြောင်းကိုအသစ်ထပ်မံသင်ကြားပေးပါမယ်။အဲ့လိုသင်ကြားတဲ့အချိန်မှာအရင်တော့သင်ထားတဲ့ if as if as ဆိုတဲ့ပုံစံကိုဆရာတို့ဒီအခြေခံပြီးတော့သင်ကြားပါမှာဖြစ်ပါတယ်။စလိုက်ကြအောင်။ဆရာတို့ပထမဆုံးဒီမှာ serial ကျညာပါမယ်အဲ့တော့ဆရာတို့ serial.read ကိုသုံးပြီးတော့ serial ကပေးပို့လိုက်တဲ့ဒီ command တွေကိုအသုံးပြုတဲ့ပုံစံဆရာရေးသားမှာဖြစ်ပါတယ်အဲ့ဒါ serial ကို data မရောက်မချင်းဆရာတို့စောင့်ပါမယ်ဒါတော့အကြောင်းမစင်ပါဘူးနောက်ဆရာတို့ point နဲ့စောင့်ပါမယ်ဝိုင်းနဲ့စောင့်ပြီးတော့ data ဝင်လာတဲ့အချိန်မှာအဲ့ data ကိုဖတ်ပါမယ်အဲ့ဒီမှာတော့အခရာနဲ့ပဲဖတ်လိုက်ပါမယ်command ရလာရင်အဲ့ command ကို user သိအောင်လို့ print ပြန်ထုတ်လိုက်ပါဦးမယ်ပြီးတော့မှဒီ command ဘာဖြစ်ရင်ဘာလုပ်မယ်ဆိုတာကိုဆရာတို့ဆုံးဖြတ်မှာဖြစ်ပါတယ်အိုထားပါတော့ A ပေါ့အစင်တိုင်းမရေးတော့ဒါဆိုရင်သူက A ဖြစ်ရင်ဘာလုပ်မယ် B ဖြစ်ရင်ဘာလုပ်မယ်ဆိုပြီးတော့ဆရာတို့ဒီမှာဒီ command တွေကိုဆုံးဖြတ်ပါမယ်အဲ့တော့ LED နှလုံးထုံးမယ်ဆိုပါစို့အဲ့တော့ LED နှလုံးအရင်သွားထုံးပါမယ်အဲ့တော့ LED တွေထုံးဖို့အတွက်ဆိုရင်ဆရာတို့ breadboard လေးလည်းသုံးလိုက်ပါground အောက်ကပဲယူလိုက်ပါအဲ့တော့ ground နဲ့ resistor နဲ့ကိုဆရာတို့က ground နဲ့ resistor နဲ့ကိုဆက်မယ်90 ohmအဲ့ဒါနဲ့ LED နဲ့ကိုဆရာတို့ဒီ command နဲ့အမိန့်ပေးပါမယ်pin number 2ကနေပြီးတော့LED ကိုတော့မြင်သာအောင်လို့အကြောင်းပြောင်းလိုက်ပါမယ်အဝါလေးကိုတော့ pin 3ကနေဆရာတို့ control လုပ်ပါ
အဲ့တော့အခုဆိုလို့ရှိရင်ဆရာတို့ LED နဲ့လုံးကို control လုပ်ဖို့အတွက် setting ပေးပြီးသွားပါပြီ ground တွေ set ပြီးသွားပြီဒီ pin number 2နဲ့3ကနေ control လုပ်မယ်အဲ့တော့ pin number 2နဲ့3ကိုဒီမှာချိန်ညာခဲ့ဖို့လိုပါတယ်အဲ့တော့ pin mode ကိုသုံးပြီးတော့ချိန်ညာပေးရမှာဖြစ်ပါတယ်အော် pin number 2 pin number 3အခုဆိုလို့ရှိရင်ဒီ A နှိပ်လိုက်လို့ရှိရင် pin number 2ကို on ပေးပါမယ်B ပေးလိုက်ရင် pin number 2ကို off ပေးပါမယ်အဲ့တော့ C ပေးလိုက်ရင် pin number 3ကို on ပါမယ်pin number 3 off ပါဒါသည်ဆရာတို့ပုံမှန်ရေးနေကြ fs ကိုသုံးပြီးတော့ဒီ command အရအလုပ်လုပ်သွားမှာဖြစ်ပါတယ်အဲ့ဒီကိုဆရာတို့ run ကြည့်အောင်အဲ့ဒီမှာဆိုလို့ရှိရင် command သူတောင်းပါလိမ့်မယ်တောင်းတဲ့ချိန်မှာ A လို့ထည့်လိုက်ပါမယ်အဲ့ဆိုရင်ဒီကောင်ဒီလင်းလာပါလိမ့်မယ် B လို့ထည့်လိုက်မယ်အနီရောင် LED ပိတ်သွားပါလိမ့်မယ် C လို့ထည့်လိုက်မယ်အဝါရောင် LED လင်းလာမယ် D လို့ထည့်လိုက်မယ်အဝါရောင် LED ပိတ်သွားပါလိမ့်မယ်ဒါတွေဒီဆရာတို့အများကြီးတဲ့တစ်ခုရွေးချယ်တဲ့ FS ပုံစံဖြစ်ပါတယ်ဒါကိုဆရာတို့ကပို့ပြီးတော့ effective ဖြစ်တဲ့ပို့ပြီး smart ဖြစ်တဲ့ switch နဲ့အစားထိုးပါမယ်ဒီလို case မျိုးမှာ switch ကိုထိထိရောက်ရောက်သုံးလို့ရပါတယ်အဲ့တော့ဒီနေရာမှာအစားထိုးဖို့အတွက်ဆိုရင် switch ကိုရေးပါမယ်အထဲထဲမှာဆရာတို့ရွေးချယ်မဲ့ကောင်ကိုထားပါမယ်ရွေးချယ်မဲ့ကောင်က CMD ဖြစ်ပါတယ်စစ်ဆေးမဲ့ကောင်က CMD ကိုစစ်ရမှာဖြစ်ပါတယ်အော်ဒီမှာ case တွေရေးရပါမယ် case တွေကတော့ A ဖြစ်တဲ့ case B ဖြစ်တဲ့ case C ဖြစ်တဲ့ case နဲ့ D ဖြစ်တဲ့ case တွေဖြစ်ပါတယ်အခုဆိုရင်တော့ single code ပါပါမယ် full colon ပါပါမယ် A ဖြစ်ရင်ဘာလုပ်မယ်ဆိုတော့ code ကိုဒီမှာရေးရပါမယ် A ဖြစ်ရင်ဘာလုပ်မလဲဆိုတာရေးရမယ်ပြီးရင်နောက်မှာ break ဆိုတာကိုရေးရပါမယ်ဒီနည်းပဲကျွန်တော် comment 3ခုလည်းဒီတိုင်းပဲရေးသားမှာဖြစ်ပါတယ်အဲ့တော့ဘာဖြစ်လို့ဒီမှာ break ကိုသုံးရလဲ break ကဘာလို့ပေးလဲ break ကိုတွေးလိုက်တာနဲ့ switch ထဲကနေပြီးအပြီးထွက်သွားပါလိမ့်မယ် break ရှိတဲ့ခွင်းထဲကနေပြီးတော့အမြန်ဆုံးထွက်သွားပါလိမ့်မယ်အဲ့တော့တကယ်လို့ case A မှန်လို့ရှိရင် B တို့ C တို့ D တို့စစ်မနေတော့ဘဲနဲ့တခါလေးထွက်သွားအောင်သူ့ကို break သုံးထားတာဖြစ်ပါတယ် C ကြမှာမှန်တယ်ဆိုရင်လည်း C ပြီးတာနဲ့ထွက်သွားမှာဖြစ်ပါတယ်အားလုံးကိုစစ်ဆရာမလို့ဘဲနဲ့အချိန်မကုန်အောင်စီမံထားတာဖြစ်ပါတယ်ဒီမှာလဲဆရာတို့ရိုးရိုး if တွေပဲသုံးမယ်ဆိုရင်မှန်နေရင်တောင်မှထပ်စစ်နေဦးမှာဖြစ်တဲ့အတွက်ကြောင့် as if ကိုသုံးပြီးတော့အဲ့အများကြီးတည်းတစ်ခုပဲစစ်အောင်လို့မှန်တဲ့ကောင်မှန်ပြီးွားတာနဲ့နောက်ဆက်မစစ်အောင်လို့ဆရာတို့ရေးသားတာဖြစ်ပါတယ်အခုဒီမှာလဲ switch ကလည်းဒီသဘောပါပဲဥတရားဆိုလို့ရှိရင်ပုံမှန်တိုင်းခုနအတိုင်းပဲအလုပ်လုပ်ပါလိမ့်မယ်အဲ့တော့2ကို high လုပ်မယ်2ကိုပြန် low လုပ်မယ်ပိတ်မယ်3ကို high လုပ်မယ်ကုတ်ကအရန်ကိုရှင်းသွားပြီးတော့အရန်ကိုမြင်သာပြီးတော့ effective ဖြစ်သွားပါပြီအဲ့တော့ရေးတဲ့ဒီ case မှာ case နဲ့ break ကြားထဲမှာဒီကုတ်တွေကိုကြိုက်တဲ့လောက်ရေးသားလို့ရပါတယ်ဒီ case တစ်ခုမှာဒီ break နဲ့ဒီ case နဲ့ကြားထဲမှာကိုယ်အဆင်ပြေသလိုရေးလို့ရပါတယ်အဲ့တော့ရှား case တွေလည်းဒီတိုင်းပါပဲဒီမှာတစ်ကြောင်းနဲ့ရေးထားတယ်ဆိုတာကဆရာတို့အနေနဲ့ဒါ
ဒါရိုးရှင်းတဲ့ example လေးမို့လို့တစ်ကြောင်းနဲ့ရေးထားတာဖြစ်ပါတယ်တကယ်ဒီနေရာမှာ function call ခေါ်လိုက်ရမှာဖြစ်ပါတယ်အဲ့တော့ AO နဲ့ဘာလုပ်မလဲဆိုတဲ့ function ကိုတက်သွားရေးထားပြီးတော့ function call ဒီမှာခေါ်ပြီးတော့ရေးရမှာဖြစ်ပါတယ်အဲ့တော့ command က A လဲမဟုတ် B လဲမဟုတ် C လဲမဟုတ် D လဲမဟုတ်ဆိုရင်ဆရာတို့ကအဲ့ဒီကောင်ကြိုက်လွယ်ဖို့အတွက်ဆိုရင်အဲ့လိုမျိုးကိုမပေးထားတဲ့ command သူသုံးမှာဆိုလို့ကာကွယ်ခြင်းနဲ့ဆိုရင် S ကိုသုံးလို့ရပါတယ် S ကိုသုံးမယ်ဆိုရင်တော့ဆရာတို့တွေအနေနဲ့ဒီ ABCD ကလွယ်လို့ကျန်တာထည့်လိုက်တာနဲ့ဒီကောင်ထ run မှာဖြစ်ပါတယ်အလုံး command ဆိုပြီးတော့ပေါ်လာမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုအရင်စမ်းကြည့်အောင်တို့ဆရာတို့ simulation စမယ် A နိုင်မယ်ရတယ် B နိုင်မယ်ရတယ် C နိုင်မယ်ရတယ် D နိုင်မယ်ရတယ် E နိုင်မယ်ဒါဆိုရင် unknown command ဖြစ်သွားပါပြီF နိုင်မယ် unknown command ဖြစ်သွားပါပြီ G နိုင်မယ် unknown command ဖြစ်သွားပါပြီဒါတွေဒီဟို3ထားရှိတဲ့ရေးပုံရေးနည်းဖြစ်ပါတယ်အဲ့ဒီလို S ထည့်လိုက်တဲ့ case အတွက်ဆိုလို့ရှိရင်เนาะ switch ထဲမှာ default ဆိုတာကိုထည့်ပေးရမှာဖြစ်ပါတယ်switch ထဲမှာနောက်ဆုံး case တွေပြီးသွားလို့ရှိရင် default ဆိုပြီးထည့်ပေးရမှာဖြစ်ပါတယ် default ကတော့တကယ်လို့ရှေ့ရကောင်တွေမဟုတ်လို့ရှိရင်အဲ့ default တွေကို for ဖြစ်လာပြီးတော့အဲ့ဒီမှာခုနလိုပဲအလုပ်လုပ်သွားမှာဖြစ်ပါတယ်အော်ဒါဒီ switch ကိုအသုံးပြုတဲ့ရေးပုံရေးနည်းဖြစ်ပါတယ်အဲ့တော့ default ကိုသုံးကျင်လဲရတယ်မသုံးကျင်လဲရတယ် default ကိုသုံးတာဒီ if မှာ s နဲ့အတူတူပဲဆိုတာလေးကိုသိထားရင်အဆင်ပြေပါပြီ if as if မှာ default ဒီ s သဘောပါပဲသူ့မှာဘာမှမစစ်တော့ပါဘူးအဲ့တော့တစ်ခါတလေကြာလို့ရှိရင်ဒီနေရာမှာ break မထားဘဲနဲ့ဒီလိုရေးခဲ့လို့ရှိရင် A ပဲဖြစ်ဖြစ် B ပဲဖြစ်ဖြစ်သူကအလုပ်လုပ်သွားမှာဖြစ်ပါတယ်ဥပမာဆိုလို့ရှိရင်ဒီလိုမျိုးရေးလို့ရပါတယ်အော်ဒီလိုရေးမယ်ဆိုရင် A ပဲပို့ဖို့ B ပဲပို့ဖို့ဒီကောင်အလုပ်လုပ်သွားမှာဖြစ်ပါတယ်စမ်းကြည့်အောင်အော်ဒီလိုပဲ C ပဲပို့ဖို့ D ပဲပို့ဖို့ C ပဲပို့ဖို့ D ပဲပို့ဖို့အဲ့တော့အတွဲလိုက်ခွဲလိုက်ပါတယ် A ပဲပို့ဖို့ B ပဲပို့ဖို့ဒီကောင်အလုပ်လုပ်မယ် LED ကိုဖွင့်မယ် C ပဲပို့ဖို့ D ပဲပို့ဖို့အဲ့ဒီ LED ကိုပြန်ပိတ်မယ်ရေးကြည့်အောင်စမ်းကြည့်ပါမယ်အဲ့တော့ A နှိပ်လိုက်မယ်အဲ့ဒီလင်းလာမယ် B လိုက်နိုင်မယ် LED လင်းနေမှာပဲ C နှိပ်လိုက်ရင်လည်း LED ပိတ်သွားမယ် D နှိပ်လိုက်ရင်လည်း LED ပိတ်သွားမယ်ဆိုရင်ဒါဆိုရင် A ပဲဖြစ်ဖြစ် B ပဲဖြစ်ဖြစ်ဒီကုတ်ကိုအလုပ်လုပ်မယ် C ပဲဖြစ်ဖြစ် D ပဲဖြစ်ဖြစ်ဒီကောင်အလုပ်လုပ်မယ်ဆိုတဲ့သဘောဖြစ်ပါတယ်။နောက်ဒါလေးကိုအကျိုးရှိအောင်အသုံးချနိုင်ဖို့လိုအပ်ပါတယ်။အထီးထီးရောက်ရေးတဲ့အချိန်မှာဒီလိုမျိုးရှိုးရှင်းတဲ့ဒီကုတ်တွေကနေပြီးတော့အထောက်အကူဖြစ်ပါလိမ့်မယ်။အခုဆိုရင်ဘာလုပ်မယ်ဆိုတာကိုရှင်းရှင်းလင်းလင်းမြင်နေရမှာဖြစ်ပါတယ်။တော့လေဒီကုတ်တွေကို original အတိုင်းပြန်ပြင်လိုက်ပါမယ်။အဲ့တော့အခုလောက်ဆိုရင်တော့ switch နဲ့ပတ်သက်ပြီးတော်တော်သိသွားပြီလို့ယူဆပါတယ်အားလုံးကိုကျေးဇူးတင်ပါတယ်